ကိုယ်တင်သင်ယူတဲ့နေရာမှာလိုအပ်တဲ့ mindset ပြောင်းလဲမှု၄ချက်ကိုကျွန်တော်ဒီနေ့ပြောပြပေးအောင်ဖြစ်ပါတယ်ဆိုတော့မိတ်ဆွေတို့စက်ရုံစားလို့ရှိရင်အဆုံးထိလိုက်ကြည့်ပါကျွန်တော်ဒီကိုယ်တင်သင်ယူခဲ့တဲ့အချိန်ကာလကိုပြန်ပြီးတဲ့အခါကျတော့ပြင်လို့ရတယ်ဆိုလို့ရှိရင်ဘယ် tutorial ကိုရွေးမလဲဒါမှမဟုတ်ဘယ် language ကိုစမလဲဆိုတာထက်ကျွန်တော်တကယ်ပြောင်းလဲချင်တာကတော့ mindset ပဲဖြစ်ပါတယ်ဆိုတော့ဒီ video မှာကိုယ်တင်သင်တဲ့အခါကျလို့ရှိရင်ပြောင်းလဲထားတဲ့ mindset ၄ခုကိုပြောပြပေးအောင်ဖြစ်ပါတယ်ဒီ mindset ကဘယ် language တွေဘယ် tutorial ထက်ပိုပြီးတဲ့အခါကျတော့ result ကိုပြောင်းလဲစေနိုင်ပါတယ် okay ဆိုတော့ကျွန်တော်တို့စလိုက်ကြအောင်ပါပထမဆုံးတစ်ချက် mindset number 1ဘာလဲဆိုလို့ရှိရင် theory ထက် practice ကိုအာရုံစိုက်ပါကိုယ်တင်စပြီးတဲ့အခါကျတော့လေ့လာတော့ကျွန်တော် blog post တစ်ခုမှာဖတ်လိုက်ရတာဘာလဲဆိုလို့ရှင်10,000 hour rule ဆိုတာကိုကျွန်တော်ဖတ်ခဲ့ပါတယ်ဆိုတော့အဲ့ဒီ rule ကဘာလဲဆိုလို့ရှင်အချိန်ကိုကျွန်တော်တို့1000နိုင်လုံးလို့ရှိရင် master ဖြစ်လာမယ်ဆိုတဲ့ theory ပါအဲ့ဒီအချိန်တုန်းကတော့ကောင်းပြီဒီစာအုပ်တွေဖတ် tutorial တွေကြည့်ပြီးတဲ့အခါကျတော့နိုင်ပေါင်း1000ဖြည့်လိုက်လို့ရှိရင်ကျွမ်းကျင်လာလိုက်မယ်လို့ကျွန်တော်နားလည်ခဲ့ပါတယ်ဒါပေမဲ့အဲ့ဒီဟာကမှားနေပါတယ်အခုချိန်ရဲ့ philosophy ကတော့ကျွန်တော်တို့ဒီ10,000 line of code approach ပါဘာလဲဆိုလို့ရှိရင် coding line ကျွန်တော်တို့1000ကိုဘယ်လောက်မြန်မြန်ရေးနိုင်ပြီးတဲ့အခါကျတော့ code line 1000စီကကျွန်တော်တို့ဒီပြီးခဲ့တဲ့ code line 1000ထက်ဘယ်လိုကောင်းလာလဲဆိုတာကိုပို့ပြီးတဲ့အခါကျတော့အာရုံစိုက်ရမှာပါcodingဆိုတာလက်မှုပညာတစ်ခုပါဥပမာတစ်တာလက်မှုပညာတို့တူရိယာလက်မှုပညာတို့ပကြီးဆွဲတာစတဲ့ဟာတွေနဲ့ပို့ပြီးတဲ့အခါကျတော့တူပါတယ်ကျွန်တော်တို့ဒီဥပဒေတို့တမိုင်းတို့ကျွန်တော်တို့ဒီငွေကြေးတို့ဘာသာရပ်တို့မျိုးကျွန်တော်တို့ information ကိုဒါလိုက်ပြီးတဲ့ခါကျတော့လေ့လာရမယ်ဘာသာရပ်နေမတူပါဘူးကျွန်တော်တို့ craft တစ်ခုမှာလေ့လာပဲဆိုလို့ရှိရင်ကျွမ်းကျင် boss ဆိုတာထက်ကျွန်တော်တို့ inefficient ဖြစ်တာဖြည်းဖြည်းလောက်တာကောင်းကောင်းမလုပ်တတ်သေးတာတွေကိုကျွန်တော်တို့ဖြတ်တန်းရင်းနေကျွန်တော်တို့ဒီတဖြည်းဖြည်းချင်းတိုးတက်အောင်လုပ်ရမှာပါဒီ mindset ဟာ tutorial ဟဲတဲ့ကြမှာသွားအောင်တားဆီးပေးတဲ့ mindset တစ်ခုလည်းဖြစ်ပါတယ် okay ဆိုတဲ့အခါကျတော့ mindset number 2 ego ဟာရန်သူပါကိုယ်တင်သုံးကရိုးရှင်းတဲ့ HTML တို့ CSS တို့စတဲ့ဟာတွေကိုကျွန်တော်လုပ်ချင်ခဲ့တာမဟုတ်ပါဘူး Facebook ကို clone မယ် Reddit ကို clone မယ်ပြီးတဲ့အခါကျတော့ဒီ algorithm တွေလုပ်မယ်ပြီးသွားလို့ရှိရင် API တွေစတဲ့ဒီ project တွေကိုကျွန်တော်လုပ်ချင်ခဲ့တာပါဒါပေမဲ့အဲ့ဒီဟာကြတော့ကျွန်တော် ego ကနေပြီးတဲ့အခါကျတော့ပြောနေတာပါ basic project တွေလုပ်တာကငါအဆင့်နဲ့မတန်ဘူးလို့ငါထင်ခဲ့ပေမဲ့ကိုယ့်ရဲ့ ego ကိုချထားလို့ရှိရင်အချိန်မကုန်မင်းနေပုံမကောင်းမွန်တဲ့ software engineer တယောက်ဖြစ်လာနိုင်ပါတယ်ကျွန်တော်တို့ဒီ basic ကနေစတာကအရှက်ရစရာမဟုတ်ပါဘူး foundation ကိုခိုင်မာစေတဲ့လမ်းကြောင်းပါ okay mindset number 3စိတ်မသက်မတာမှုနဲ့ကျွန်တော်တို့ရင်းနှီးအောင်နေရပါမယ် software engineer မှာကိုက information manager တယောက်ပါအားလုံးကိုတည်ထားဖို့ကကိုယ့်ရဲ့အလုံးမဟုတ်ပါဘူး professional developer တယောက်ဖြစ်ရင်တောင်မှအားလုံးကိုဘယ်တော့မှသိနိုင်မှာမဟုတ်ပါဘူးဒါပေမဲ့ကိုယ့်ရဲ့ domain တွေကနေပြီးတော့ကျတော့ပြဿနာဖြစ်ရင်ကတော့ကိုယ်တိုင်ရှာဖွေဖြေရှင်းနိုင်ဖို့တော့မျှော်လင့်ထားကြတတ်ပါတယ်ဒါကစိတ်မသက်မတာမှုခံစားချက်တစ်ခုဖြစ်ပါတယ်ဒီခံစားချက်ကဘယ်တော့မှပျောက်ကွယ်သွားမှာမဟုတ်ပါဘူးဒီ field ထဲမှာကိုလေးလာတင်နေတာကမတမတာဖြစ်တဲ့ခန်းစားချက်ကိုခန်းစားရတဲ့အချိန်တိုင်းငါဒီကနေပြီးတဲ့အခါကျတော့တခုခုအစ်စ်လေးလာနေတာပါလို့ပြောပြီးတဲ့အခါကျတော့ပျော်ရွှင်နိုင်ဖို့ကအဓိကပါဒါကကြတဲ့အခါကျတော့ဒီ fee ရဲ့လှပါတဲ့အချက်တစ်ခုပါ okay mindset number 4 programming တွေဘယ်တော့မှ master မဖြစ်နိုင်ပါဘူး Reddit ပေါ်မှာ X language ကိုဘယ်လောက်မြန်မြန် master လုပ်နိုင်လဲဒါမှမဟုတ်ဒီ CSS မတက်ခင်ဒီ HTML ကိုဥစွာ master လုပ်တင်လာဆိုတဲ့ဒီ post တွေကိုကျွန်တော်မကြာခဏတွေ့တတ်ပါတယ်ဒါက programming ရဲ့ point ကိုလုံးဝလွဲမှားနေခြင်းတကူပါ beginner တယောက်အနေနဲ့ language ကို master လုပ်ဖို့မလိုပါဘူး language တွေနဲ့ project တွေကိုကျွန်တော်တို့တည်ဆောက်ပြီးတဲ့အခါကျတော့ထပ်ခါကျွန်တော်တို့လုပ်နေဖို့ဒါကျွန်တော်တို့လိုပါတယ် concept တွေကို master လုပ်တာထက်ကျွန်တော်တို့အကြမ်းများအဖြစ်နားလည်ပြီးတဲ့အခါကျတော့ကျွန်တော်တို့ဒီ project တွေကိုထပ်ခါအသုံးချတာကမိတ်ဆွေတို့ကိုတိုးတက်စေမှာပါဥပမာဘယ်လိုပြောရမလဲဆိုလို့ရှိရင်ကျွန်တော်တို့ဒီ CSS ရဲ့ Flashbox concept ကိုနားမလည်ဘူးဆိုလို့ရှိရင်အရင်တုန်းကတော့ကျွန်တော်တို့ဒီ concept တစ်ခုကိုကောင်းကောင်းနားလည်အောင်ကျွန်တော်တို့ video တွေကြည့်တယ်ကျွန်တော်တို့ဒီစာတွေဖတ်ရင်လည်းအချိန်ကုန်ခဲ့ပေမဲ့အခုချိန်မှာတော့ကျွန်တော်တို့ဒီ tutorial session ကိုပြီးအောင်လုပ်နိုင်ပြီးတဲ့အခါကျတော့ကျွန်တော်တို့ဒီ project ထဲမှာ direct တိစောက်ရင်းနေသင်ယူတာကပုံမကောင်းမွန်တဲ့ approach ဖြစ်ပါတယ်ကျွန်တော်တို့ master မဖြစ်လို့ရှိရင်ကျွန်တော် industry ထဲမှာဘယ်လိုမျိုးအလုပ်ရနိုင်မလဲဆိုပြီးတဲ့အခါကျကျွန်တော်မေးစရာတခုရှိပါတယ်ကျွန်တော်တို့ဒီ junior developer တွေကို recruit လုပ်တဲ့အခါမှာ company တွေက master ဖြစ်နေဖို့မလိုအပ်ပါဘူး company တွေလိုအပ်တဲ့ domain ဥပမာကျွန်တော်တို့ဘယ်လိုမျိုးပြောရမလဲဆိုလို့ရှိရင်ကျွန်တော်တို့ front end development လားကျွန်တော်တို့ back end development လားကျွန်တော်တို့ဒီ API development လားကျွန်တော်တို့ဒီ data structure design လာပေါ့နော်အဲ့ဒီဟာတွေကိုကျွန်တော်တို့အနေနဲ့တည်ထားပြီးတဲ့အခါကျတော့ကျွန်တော်တို့ဆက်လက်လေ့လာနိုင်တဲ့စိတ်သက်ကြံ့ခိုင်မှုတွေကျွန်တော်တို့ဆွဲရှိဖို့ပဲလိုအပ်ပါတယ်တကယ်တော့ programmer ကောင်းတွေကကျွန်တော်တို့ဒီ
စာအုပ်တွေ tutorial တွေကိုဖတ်ပြီးတဲ့အခါကျတော့ basic တွေကိုကျွမ်းကျင်တာမျိုးမဟုတ်ဘဲねကျွန်တော်တို့ဒီ project ကိုများစွာတည်ဆောက်ရင်းနေ ego ကိုချထားရင်စိတ်မသက်မတာမှုတွေနဲ့ကျွန်တော်တို့ရင်းနှီးလာရင်းနေပဲကျွန်တော်တို့ဆက်လက်လှုပ်ဆောင်နိုင်ပြီးတဲ့အခါကျတော့ကျွန်တော်တို့အောင်မြင်လာတာဖြစ်ပါတယ်ပေါ့နော်ဆိုတော့အနှစ်ချုပ်ပြောရမယ်ဆိုလို့ရှိရင်ကတော့ theory ထက် practice ကိုပို့ပြီးတဲ့အခါကျတော့အာရုံစိုက်ပါ ego ကိုချထားပါစိတ်မသက်မတာဖြစ်မှုတွေနဲ့ကျွန်တော်တို့ရင်းနှီးအောင်နေပါပြီးတော့လို့ရှိရင် programming ကိုဘယ်တော့မှ master မဖြစ်နိုင်ဘူးဆိုတာကိုတော့မိတ်ဆွေတို့လက်ခံထားဖို့လိုအပ်ပါတယ်ဒီ mindset ၄ခုကိုလက်တွေ့ကျင့်သုံးလိုက်မယ်ဆိုလို့ရှိရင်ကိုယ်တင်လမ်းအကြောင်းဟာပို့ပြီးတဲ့အခါကျတော့မြန်ပြီးတဲ့အခါကျတော့ပို့ပြီးတဲ့အခါကျတော့ပျော်လာမှာဖြစ်ပါတယ်အဆုံးထိကြည့်ပြီးတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာပြန်လည်ပြီးတဲ့အခါကျတော့တွေ့ဆုံပါမယ်ဘိုင်ဘိုင်ပါ